တထောင်ကို180ပြည့်နှစ်မိုးနှောင်းကာလဤညနေခင်းတစ်ခုမိမလကျွန်း၏အစွန်ဖျားရှိဒီရီတော်များသည်မှောင်ရီပြိုးစအချိန်တွင်ပို၍ပင်မှုမိုင်အောင်ဆိုင်နေကြသည်လေထုထဲတွင်ပုတ်ဆက်ဆက်ရွှွန်းနှက်နှင့်ငံကြီးကြီးပင်လယ်နှံတို့ရောရှက်နေသည်နီမောင်သည်သူ၏ခက်နွမ်းနွမ်းဆက်လေငယ်လေးပေါ်တွင်ပိုက်ကုံများကိုတေချာစွာထပ်နေရင်တပြင်းတစ်ချက်ကိုခက်လေးလေးချလိုက်မိသည်ယနေ့ငါသိမရဟေ့မောင်နီမောင်ဆိုတာမင်းလားခတ်အော်အတန်တန်ကြောင့်နီမောင်ခေါင်းပေါ်ကြည့်လိုက်သည်ကန်းဆက်ရှိရွှွန့်ပွက်လမ်းပေါ်တွင်လူလေးယောက်ရက်နေကြသည်ရှေ့ဆုံးမှရက်နေသောအဖိုးအိုမှာအသားညူညူအယုံငုံငေါနှင့်ဖြစ်တော်လဲသူ၏မျက်ဝန်းများကမူညမောင်ထဲတွင်တောက်နေသည့်ကြောင်မျက်လုံးများကဲ့သို့ဆူရှာလာသည်ဝတ်ထားသောတိုက်ပုံအင်ဂျီနက်မှဖုံမှုများပေးကျန်နေတော်လဲသူ့ပုံစံကမျိုးကြီးသားအရှိန်အဝါတစ်ခုကိုဖော်ပြနေသည်ဟုတ်ပါတယ်ကျွန်တော်ပါပဲအဘတို့ကဘဲကလာတာလဲနီမောင်ကလှေဦးပေါ်သို့ခုန်တက်ကရင်ကျေးစွာမေးလိုက်သည်သူ၏တန်မာသောလက်မောင်းသားများသည်စီးစာရောင်အောက်တွင်ကျေးနီအောင်တောက်နေသည်ငါတို့ကမျိုးကလာတာငါနာမည်ကဥပတောင်းဒီကငါတပည့်တွေအဖိုးအိုကနောက်ကလူတန်ကြီး3ယောက်ကိုလက်ညှိုးထိုးပြသည်မင်းကဒီဒေတာမှာရေလန်းကြောင်းအကျွမ်းဆုံးလို့ကြားတယ်ငါတို့ကိုမြောက်တရာဖျားစီလိုက်ပို့ပေးစေခြင်းနဲ့မြောက်တရာဟူသောအမည်ကိုကြားလိုက်ုံနဲ့နီမောင်ဤကြောပြင်တလျှောက်စိတ်ကနေဖြစ်သွားသည်ထိုနေရာသည်မိမလကျွန်း၏အသေးနှလုံးတက်တဲ့ဒီရီတော်အထူထပ်ဆုံးနှင့်မိကြောင်းများရောက်တဲ့ရာကျက်စားသည့်နေရာဖြစ်သည်ထို့ထက်ပို၍ကြောက်စရာကောင်းသည်မှာထိုဖျားနှင့်ပတ်သက်သည့်လူမသိသူမသိအောက်လန်းတက်များနှင့်အဆောင်ရှောက်များအကြောင်းဒဏ္ဍာရီများပင်ဖြစ်သည်အဖအဲ့ဒီဘက်ကအခုလိုမိုးရင်းဆိုသွားရတာတိတ်မလွယ်ဘူးဗျရေချောင်းကလည်းရှုပ်တယ်လို့မိเจ้าတွေကလည်းကျန်းတယ်နီမောင်ကအကျိုးအကြောင်းပြောပြသည်ဥပတောင်းကခက်အပ်ရေးလိုက်ပြီးသူဤခါကြမှပတ်စံအိတ်ထူကြီးကိုထုတ်လိုက်သည်ငွေတွက်တော့မပူပါနဲ့မောင်နီမောင်ရာငါတို့ကဖျားဘူးသွားခြင်းယုံတက်တက်ပါမင်းသာလမ်းပြပေးမယ်ဆိုရင်မင်းငါဖမ်းလို့တစ်နှစ်စာရမယ်ဝင်ငွေထပ်ပို့ပေးပါမယ်နီမောင်ဤဆူးရှသောမျက်လုံးများကအဖိုးအိုနောက်ကတပည့်3ယောက်ကိုဝေးကြည့်လိုက်သည်သူတို့ဤခါကြတွင်ဖူးဖူးထစ်ထစ်ဖြစ်နေသည်မှာဖျားဘူးသွားမိသူများဤအတုံးဆောင်မဟုတ်ပဲလက်နက်အချို့ဖြစ်နိုင်ကြောင်းသူရိပ်မိလိုက်သည်ဖျားဘူးဖို့ပဲလားဒါမှမဟုတ်တခြားတစ်ခုခုအတွက်လားအပါနီမောင်ဤတဲ့တိုးမေကွန်းကြောင့်ခဏတာငြိမ်သက်သွားသည်လေတိုးတန်မှလွဲ၍ဘာတန်မှမကြားရတော့ပြီးမှဥပတောင်းကနီမောင်ဤပခုံးကိုခက်တင်းတင်းဆုပ်ကင်လိုက်ကတိတ်ပြီးတိကျင်စိတ်မများတာကမင်းအသက်ရှည်ဖို့အတွက်ပိုကောင်းလိမ့်မယ်မောင်နီမောင်ငါတို့ကိုအန်ရကင်းကင်းရောက်အောင်ပို့ပေးဖို့ပဲမင်းတာဝန်ယူပါ